စစ်ကောင်းဆောင်ဗိုလ်ချုပ်ဦးကြီးမေအောင်လှိုင်မတ်လ25ရက်နေ့ကအသစ်ပြတ်ထန်လိုက်တဲ့အခန်း18ပါမြန်မာနိုင်ငံရဲတပ်ဖွဲ့ဥပဒေမှာရဲတပ်ဖွဲ့ကိုစစ်တပ်အောက်ကနေလုတ်ပိုင်ခွင့်တွေပို့ပေးထားတာတွေ့ရတယ်လို့လေလာသူတွေကပြောပါတယ်။အဲ့ဒီဥပဒေအခန်းလေးမှာမြန်မာနိုင်ငံရဲတပ်ဖွဲ့အကြီးအကဲရဲချုပ်ကိုခန့်မယ်ဆိုရင်တမရကတပ်မတော်ကာကွယ်ဦးစီးချုပ်နဲ့ညှိနှိုင်းပြီးခန့်အပ်တာအတီးပြူတာပြောင်းရွှေ့တာအငိမ့်စားပေးတာထုတ်ပေးတာတွေကိုပြုလုပ်နိုင်တယ်လို့ဖော်ပြထားပါတယ်။ဒီချက်ကတော့ပြီးခဲ့တဲ့နှစ်စစ်တပ်ကအာဏာသိမ်းခဲ့တဲ့အချိန်မှာရဲချုပ်ဒုတိယရဲဘုံချုပ်ကြီးအောင်ဝင်းဦးကစစ်ကောင်စီဘက်ကိုမလိုက်ပဲအရတအစိုးရရဲ့အမိန့်တွေအောက်မှာပဲလှုပ်ရှားခဲ့တဲ့အတွက်နောင်ခါအခုလိုလုတ်ခွင့်မရှိအောင်ဒီချက်ကိုထည့်သွင်းရေးဆွဲထားတာလို့နေပြည်တော်ကသတင်းရင်းမြစ်တွေက RFA ကိုပြောပါတယ်။ဒီဥပဒေအရရဲတပ်ဖွဲ့ဖွဲ့စည်းပုံကိုပြင်ဆင်ပြောင်းလဲမယ်ဆိုရင်လည်းစစ်ကောင်ဆောင်ရဲ့သဘောထားကိုရယူဖို့လိုအပ်မှာဖြစ်ပါတယ်။လုံခြုံရေးအရမျိုးဖော်လို့တဲ့ CDM ရဲရာရှိတူကတော့ဒီဥပဒေသက်ဟာရဲတပ်ဖွဲ့ကိုကာကွယ်ရေးဦးစီးချုပ်အလို့ကြခိုင်းလို့ရအောင်လုပ်တာပဲလို့ဆိုပါတယ်။ရဲချုပ်ခန္ဓာကအစကာကျုပ်ရဲ့ခွင့်ပြုချက်ရမှာဖြစ်လာမယ်။ရဲတွေကိုစစ်တိုက်ခိုင်းဖို့အထိရည်ရွယ်တာဖြစ်လိမ့်မယ်လို့သုံးသပ်ပါတယ်။အခုပြထန်းလိုက်တဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ဥပဒေအခန့်နဲ့ရည်ရွယ်ချက်မှာလည်းရဲတပ်ဖွဲ့ရဲ့အဓိကလုပ်ငန်းတွေဖြစ်တဲ့တရားဥပဒေစိုးမိုးရေးရဲရွာအေဂျင်တာယာရေးလုပ်ငန်းတွေအပြင်လိုအပ်ရင်နိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးကိစ္စတွေကိုပါပါဝင်ဆောင်ရွက်ရမယ်လို့ဖော်ပြထားပါတယ်။တရားလွှတ်တော်ရှင်နေဦးကြီးမြင့်ကတော့တရားဥပဒေစိုးမိုးရေးကိုအဓိကတာဝန်ယူမဲ့ရဲတပ်ဖွဲ့ကိုလုံခြုံရေးပါတာဝန်ယူခိုင်းတဲ့အတွက်တရားဥပဒေစိုးမိုးမှုဆောင်ရွက်မှုအပိုင်းတွေမှာအားနည်းသွားနိုင်တယ်လို့မြင်ပါတယ်။နောက်ဆုံးမှာရဲကိုစစ်တပ်လုပ်လိုက်တာပဲထားတယ်စစ်တပ်လုပ်လိုက်တာပဲဥပဒေနဲ့နော်အဲ့ဒါဘောဓမာတော့ရှင်တရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးဆိုတာမဖွဲ့ထားတာလုံခြုံရေးကိုတက်ကယူတယ်တရားဥပဒေစိုးမိုးရေးကယူတယ်အခုလည်းငါကတို့လို့တက်ကယူမယ်ဒါပဲရဲကလောက်ကနေတော့ဟိုအားလည်းအခြေဝေးဝေးအလားငါတို့ကတော့လုံလုံတရားဥပဒေစိုးမိုးရေးလုပ်နေတဲ့အရာလေးအဲ့ဒါအဲ့လိုပဲ။အဲ့တော့ဘာလို့ဖြစ်သွားမလဲအားနည်းသွားမလဲဆိုတော့တို့ပြည်သူတွေနဲ့ဖြစ်တဲ့ပြည်သူတွေဖြစ်တဲ့မှုကြီးနေလူစိုးသခိုးတွေရံကာပွယ်တဲ့အခါကျတော့အားနည်းသွားမှာပေါ့နော်။ဒါတော့ဘုရားအားနည်းသွားမယ်။တရားဥပဒေစိုးမိုးရေးအကြီးကြီးထိခိုက်နေမယ်လို့နော်ဒီဥပဒေကြောင့်နော်။ဒီဥပဒေမှာအထူးခြားဆုံးကတော့ရဲတပ်ဖွဲ့ဟာတရားဝင်စစ်တိုက်ခွင့်ရှိလာတာဖြစ်ပြီးနောက်ပိုင်းမှာလိုအပ်ရင်မိသက်တပ်ဖွဲ့လိုအဖွဲ့အစည်းကိုတောင်စီရီမှာအတုံးချလာနိုင်တယ်လို့ဦးကြီးမြင့်ကပြောပါတယ်။ဥပဒေအခန်း20မှာဆိုရင်ရဲရာရှိတွေဟာဝရမ်းမပါပဲနေအိမ်တွေအဆောက်အဦတွေဝင်းကြံတွေတဲကိုဝင်းရောက်စစ်ဆေးနိုင်ခွင့်ပါပေးထားတာမျိုးကလုံးဝမဖြစ်တဲ့ပြဋ္ဌာန်းချက်ဖြစ်တယ်လို့တရားလွှတ်တော်ရှင်တွေဥက္ကမောင်မြင့်ကထောက်ပြပါတယ်။ဒီဘယ်အကြောင်းကြောင့်လဲဖြစ်ဖြစ်ရဲတပ်ဖွဲ့ကဝင်းရောက်ပြီးချပွေတော့မယ်လေဆိုတာနဲ့တရားနဲ့နိုင်လို့လုံးဥပဒေထဲမှာပါတယ်သူကဒီအုတ်ချုပ်ရင်မှုသုံးမှုရာအိမ်မှုသောမဆေအိမ်မှုအနည်းဆုံးသူ့ရက်ွက်တွင်မှာရှိနေတဲ့ခြေရတောင်းကစသည်အားဖြင့်နှစ်ဦးပါမှသာလေတဝရန်ပါရင်တော့မှအဲ့နှစ်ဦးပါမှဝင်ပြီးတော့ရှာဖွေရမယ်လို့ဒီလိုပြတ်ထန်းပေးထားတာပေါ့အခုဒါတွေကကျွန်တော်တို့ယာယီပြဖြစ်ထားတယ်ယာယီဟိုရက်ဆိုင်ထားတယ်ပေါ့နော်ယာယီရက်ဆိုင်ထားတဲ့အပြင်အခုလိုပဲဓာတ်သုံးမှုကိုအကြောင်းပြပြီးတော့ဟုတ်လားအိမ်နေတဲ့ကိုလွယ်လင်းတကူဝင်ရမယ်ဟိဆိုရင်ဒါဒီပြောရင်တော့ကိုကျွန်တော်ဥပဒေအမြင်တက်တက်ပြောရင်တော့ဒါဟာလုံးဝဖြစ်တဲ့ဖြစ်ထိုက်တဲ့ပြဌာန်းချက်မဟုတ်ဘူးလို့ကျွန်တော်ကဒီတိုင်းမြင်တယ်။2008ဘွယ်စည်းပုံအခြေခံဥပဒေနိုင်ငံသားများရဲ့လွတ်လပ်မှုလုံခြုံမှုဥပဒေတွေအရနိုင်ငံသားတွေရဲ့ဥပစာလုံခြုံခွင့်အဆောက်အဦလုံခြုံခွင့်တွေကိုနိုင်ငံတော်ကကာကွယ်ပေးရမယ်ဆိုတဲ့ပြဌာန်းချက်တွေရှိပေမဲ့အခုရဲတပ်ဖွဲ့ဥပဒေကကျော်လွန်ဆောင်ရွက်သလိုဖြစ်နေတယ်လို့ရှင်းနေဥက္ကမောင်မြင့်ကသုံးသပ်ပါတယ်။ဥပဒေတရက်ဟာလူအဖွဲ့အစည်းတစ်ခုကိုကာကွယ်ပေးရမှာဖြစ်တယ်လို့တဖက်ကလည်းပဲနိုင်ငံသားတယောက်ချင်းစီတယောက်ချင်းစီရဲ့ပုပ်ကလိကလွတ်လပ်မှုနဲ့လုံခြုံမှုကိုအကာအကွယ်ပေးရမှာဖြစ်ပါတယ်။ဒါပေမဲ့ဒီလိုမလုပ်နိုင်ရင်ဒီမိုကရေစီလူ့အဖွဲ့အစည်းမဟုတ်တော့ဘဲအင်မတန်တင်းကျပ်ထားတဲ့လူ့အဖွဲ့အစည်းတစ်ခုအဖြစ်အသွင်ပြောင်းသွားနိုင်တယ်လို့လည်းရှင်းနေဥက္ကမောင်မြင့်ကပြောပါတယ်။အရင်ကရဲတပ်ဖွဲ့ဝင်တွေဟာလုံခြုံရေးနဲ့ကာကွယ်ရေးဘယ်အကြောင်းပြချက်နဲ့ပဲဖြစ်ဖြစ်ရာဇဝတ်ကျင့်ထုံးဥပဒေတွေနဲ့ရဲလက်ဆွဲဥပဒေတွေနဲ့ပါကျင့်သုံးဆောင်ရွက်ရတာပါ။နိုင်ငံသားတယောက်ကိုဖမ်းဆီးအရေးယူတဲ့အခါရာဇဝတ်ကျင့်ထုံးဥပဒေပုံမှာ154ရာသတင်းပေးတိုင်ကြားချက်အရင်ဖွင့်ပြီးမှဖမ်းဆီးရှာဖွေစစ်ဆေးထိန်းသိမ်းခွင့်ရှိသလို24နိုင်ထက်ကျော်လွန်ထိန်းသိမ်းမယ်ဆိုရင်စီရင်ပိုင်ခွင့်ရှိတဲ့တရားသူကြီးတူဦးရဲ့ချုပ်ရမန်ချုပ်မိန်ရယူပြီးမှထိန်းသိမ်းခွင့်ရှိတာပါဒါပေမဲ့အခုအစ်စ်ပြဋ္ဌာန်းလိုက်တဲ့ဥပဒေမှာလုံခြုံရေးနဲ့ကာကွယ်ရေးအတွက်လိုအပ်ရင်ဝရမ်းမပါဘဲနဲ့တိုက်ရိုက်ဖမ်းဆီးခွင့်အရေးယူခွင့်ရတယ်လို့ပါရှိတာကြောင့်ဒါဟာရာဇဝတ်ကျင့်ထုံးဥပဒေတွေ
ရဲလက်ဆွဲဥပဒေတွေနဲ့ကိုက်ညီမှုမရှိဘူးလို့ဥပဒေသမားတွေကထောက်ပြကြပါတယ်။နိုင်ငံရေးလေလာသုံးသပ်သူဦးရဲထွန်းကတော့လက်တလောဖြစ်ပွားနေတဲ့တိုက်ခိုက်မှုတွေကိုဒီဥပဒေတွေနဲ့ထိန်းချုပ်ချင်ပုံရတယ်လို့ပြောပါတယ်။ချုပ်ငုံပြီးတော့ပြောမယ်ဆိုရင်တော့ဒီဟာကအများပြည်သူလုံခြုံရေးအတွက်ပေါ့နော်။အထူးသဖြင့်တော့ဘုံခွဲတာတို့လက်နက်ခဲယမ်းမီကြောက်တွေတင်သွင်းလာတာတို့စတဲ့ပေါ့ကြိုတင်ပြီးကာကွယ်ဖို့ကာကွယ်တဲ့ကိစ္စတွေမှာပုံမထီရောက်မှုတော့ရှိလာမှာပေါ့သို့တော်ဒီရိုးရိုးသားသားပြည်သူလူထုမှလည်းပို့ပြီးတော့အနေကျုံသွားမှာပေါ့နော်အနေကျုံသွားမယ်ဒါကလည်းကျွန်တော်ထင်ပါတယ်ဂျာကာလာပေါ့နော်ဂျာကာလာဒီဥတရားဥတွေစုမိုးရေးဒီလုံုံရေးအမမခံနိုင်မချင်းကတော့လိုအပ်တယ်ဆိုပြီးတော့ဒီတိုင်းပြဋ္ဌာန်းထားတာလို့မြင်ပါတယ်အဲနည်းနည်းဟုတ်အခြေအနေကောင်းလာပြီဆိုလို့ရှိရင်တော့နောက်ဒီရွက်ကောက်ပွဲနဲ့တက်လာတဲ့အဲဒီကျွန်တော်တို့အစိုးရတွေဖြစ်လာတဲ့အခါမှာတော့တိတ်တင်းကြက်လွန်းတဲ့အဲဟာတွေကိုကျွန်တော်တို့လွတ်တော်ကနေပယ်ဖျက်လို့ရမယ်လို့ကျွန်တော်ကတော့ယူဆတယ်ဒီဥပဒေကိုနီးဥပဒေပြဋ္ဌာန်းပြီးမှဆက်လက်ဆောင်ရွက်သင့်ပြီးနီးဥပဒေမရှိရင်စနစ်ကျဖို့ထက်နိုင်တဲ့စီးနှမှုတွေပိုများလာနိုင်တယ်လို့ဆိုပါတယ်ဒီမိုကရေစီနိုင်ငံကြီးတွေမှာပြည်သူကိုကောင်းကွယ်စောင့်ရှောက်တဲ့ရဲတပ်ဖွဲ့ကိုဥပဒေအရလုပ်ပန်ခွင့်တိုးပေးတာဟာပြဿနာမရှိပေမဲ့မြန်မာနိုင်ငံမှာလိုအာဏာရှင်နောက်ကအကျင့်ပြတ်ချဆောင်မှုတွေနဲ့နာမည်ပြက်နေတဲ့မြန်မာရဲတွေကိုအခုလိုအာဏာတိုးပြီးတာဟာပြည်သူတွေဒုက္ခပိုရောက်စေနိုင်တယ်လို့လေးလာသူတွေကသုံးသပ်ကြပါတယ်။အခုရဲတပ်ဖွဲ့ဥပဒေအသစ်ကဗဟိုချုပ်ကန်မှုပိုများလာနိုင်တယ်လို့မဟာဗျူဟာနဲ့မူဟာရလေးလာရေးဌာနညွှန်ကြားရေးမှူးတူဖြစ်သူဦးအောင်သူငင်းကမြင်ပါတယ်ကျွန်တော်မြင်တာတော့ဗျာဟိုပို့ပြီးတော့ centralization ပေါ့ဗိုလ်ချုပ်ကိုင်မှုပို့လောက်လိုက်တယ်လို့ကျွန်တော်ထင်တယ်เนาะအဲ့တော့ federal နိုင်ငံတွေမှာကျွန်တော်တို့တွေ့တဲ့ဥပဒေပုံစံအရဆိုရင်ပေါ့เนาะဆိုတော့အဲ့တော့ federal နိုင်ငံတွေမှာရဲတွေကရဲတပ်ဖွဲ့တွေကအောက်ခြေကိုပို့ပြီးတော့ decentralize ပေါ့ဗိုလ်ချုပ်ကိုင်မှုလျှော့ထားတာမျိုးတွေတွေ့တယ်ဗျာเนาะဥပမာအဖြစ်ဟိုအမေရိကတို့ကတော့တချို့နိုင်ငံတွေကြီးလိုက်လို့ရှိရင်ဟိုရဲတပ်ဖွဲ့ကသူ့ရဲ့ဒေသဆိုင်ရာအာဏာပိုင်တွေကပိုပြီးတော့အာဏာရှိတယ်လေနော်အဲ့လိုဟာမျိုးဒီဗဟိုချုပ်ကိုင်မှုထက်ဆိုင်ဗဟိုချုပ်ကိုင်မှုကိုဖြန့်ခွဲပြီးတော့အောက်ခြေကိုပိုလုပ်ပိုင်ခွင့်ပေးတဲ့သဘောမျိုးများတယ်ဗျအခုပြထားလိုက်တဲ့ရဲတပ်ဖွဲ့ဥပဒေအခန်းစက်ခွန်ပုံမှ60ငါအပိုက်မျက်မှာအခါအားလျော်စွာခွင့်ပြုထားတဲ့အချိန်နဲ့နေရာတွေအလုပ်တွေမှာအပအနောက်ရွှေ့ဖြစ်စီလောက်အောင်ဘင်းတွေမောင်းတွေတိခတ်တာတွေကအစဂျီအိုခွက်တွေတိခောက်တာတွေလုပ်ရင်ဝရမ်းမပါဘဲနဲ့ဖမ်းဆီးခွင့်ရှိတယ်လို့ဖော်ပြထားပါတယ်ဒီချက်ဟာအာနာရှင်ကိုလက်မခံတဲ့ပြည်သူတွေကတန်ဖိုးနီးကန့်ကွက်မှုတွေကိုတံပြန်အရေးယူလို့ရအောင်ပြဋ္ဌာန်းထားတဲ့ပုံမှန်ဖြစ်တယ်လို့လေလာသူတွေကထောက်ပြကြပါတယ်။ရဲတပ်ဖွဲ့ဥပဒေပုံမှန်60နဲ့အထွေထွေအခမ်းအနားဆိုရင်လည်းအစိုးရဌာနအဖွဲ့အစည်းတွေပုဂ္ဂလိကအဖွဲ့အစည်းတွေဘယ်သူမှစူပေါင်းအင်အားဈေးအဆောက်အုံဟိုတယ်မော်တယ်စက်ရုံအလုပ်ရုံတွေစောင့်မယ်ဆိုရင်မြို့နယ်ရဲတပ်ဖွဲ့မူယုံကိုတင်ပြရမယ်လို့ပြဋ္ဌာန်းထားပါတယ်။အစာဦးတွေစောက်လုပ်ခွင့်ကိုအရင်ကတပ်ဆိုင်ရာစီပင်ဌာနကသာအဓိကကင်တွယ်ခဲ့တာဖြစ်ပြီးအခုဥပဒေအရရဲတပ်ဖွဲ့ကပါထပ်တိုးထည့်သွင်းလိုက်တာဖြစ်ပါလေဒီဥပဒေပြဋ္ဌာန်းချက်နဲ့အတူအရင်ကပြဋ္ဌာန်းခဲ့တဲ့ရန်ကုန်ရဲအဖွဲ့အဥပဒေ1899ရဲအဥပဒေ1945ကင်းပြည်နယ်ရဲအဖွဲ့အဥပဒေ1959ကြားပြည်နယ်ရဲအဖွဲ့အဥပဒေတွေကိုဗိုလ်ချုပ်မှုကြီးမြင့်အောင်ကရုပ်သိမ်းလိုက်ပါတယ်ခင်ဗျာကျွန်တော်ရဲစီသူကပါဒီတရင်ကိုအမေရိကန်ပြည်အောင်စုဝါရှင်တန်ဒီစီမြို့တော်ကနေတင်ဆက်ပေးခဲ့တာပါ